ဒီနေ့ကတော့ New York City Town Hall မှာလုပ်တယ်ပေါ့နော် Tokyo Go 10 နှစ်ပြည့်အထိမ်းအမှတ်နဲ့ဒီ orchestra ပွဲကိုလာတာပေါ့နော်သူက Tokyo Go မှာရှိတဲ့ theme song တွေအကုန်လုံးပေါ့နော်အကုန်လုံးတော့မဟုတ်ဘူးဒါပေမဲ့တော်တော်များများကို orchestra band နဲ့တီးပြီးတော့live ဆိုမှာပေါ့နော်အရန်ကိုရင်ခုန်ပါတယ်ဘာလို့တူကူကအရန်ကြိုက်တာဒီလားအလုံးဝဟိုငငယ်တဲ့ favorite ဒီနေ့က dress up လုပ်ပြီးလာတဲ့လူတွေလည်းအများကြီးရှိရပါတော့